အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမလေးခိုင်စွေစင်သိန်းရဲ့တပတ်စာတဲတော်ပင်ဒီဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်တင်မြောက်ဟောစံများအမြဲနားဆင်နိုင်ရန်အတွက်လည်းလိုက်ရန် share လေးလုပ်ပေးသွားခဲ့ကြပါဦးခင်ဗျာအားလုံးသောချင်းမိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ဆရာမလေးခိုင်စွေသိန်းရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာဒီစပင်းနာကျွန်တော်တို့ရဲ့20ရက်ဒီမှာ26ရက်နေ့ဒီတနင်္ဂနွေသားသမီးတွေလုပ်ကံကိုကြည့်တဲ့အခါမှာလိမ့်လေးနေပြောင်းမှုတွေခင်ဗျားတက်ပါတယ်ဒါကြောင့်သွားတရီလာတရီအမြဲတမ်းခင်ဗျားစိုက်ပေးပါအလုပ်နဲ့ပတ်သက်ပြီးတော့တိုးချေပြီးတော့မလုပ်ကံရည်တင်ပါဘူးနောက်တစ်ခုကကြတော့မိမိအနေနဲ့ပေါ့နော်ကိုတွဲနေတဲ့သူတွေကိုလုပ်နေတဲ့သူတွေတွဲဖက်ပြီးတော့မှလုပ်ဖို့ကံဘက်တွေကိုကြည့်တဲ့အခါမှာအရင်ကိုစိုက်ပေးပါလုပ်ဖို့ကံဘက်တွေကလည်းမိမိကိုပြောမဆိုပါနေလည်းဖြစ်တတ်ပါသေးအဲ့တော့ကိုပြောမဆိုပါဆိုတဲ့နေရာမှာစစောပြောသလိုလိမ့်လေးလားနေပြားတာဒါမျိုးတွေခင်ဗျားတက်ပါတယ်ဒါကြောင့်မလုပ်ကံစိုက်ပေးပါနော်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာ20ရက်ဒီမှ26ရက်နေ့အထိတနင်္ဂနွေသားသမီးချင်းမိတ်ဆွေများတို့ဥစ္စာပစ္စည်းတွေထွက်တတ်ပါတယ်။အဲတော့ထွက်တယ်ဆိုတဲ့နေရာမှာဆုံးရှုံးသွားတာမျိုးတွေလည်းကြုံရတတ်ပါတယ်။ဒါကြောင့်မို့လို့ဗားလေးပဲလုံလုံချစ်ချင်ပြီးတော့မှလုပ်ခဲ့စေချင်ပါတယ်။မိတ်ဆွေဆရာသမားတွေနဲ့ပတ်သက်ပြီးတော့အကူအညီကောင်းတွေရရှိပါလိမ့်မယ်။မိမိကတော့မျှော်မှန်းထားတာတရားဘူး။ဒါပေမဲ့ရရှိတဲ့အခါမှာ40ခုလောက်ပဲရရှိတတ်ပါတယ်။ဒါကိုမျှော်လင့်ထားတဲ့အတိုင်းအပြည့်အဝမရဘဲနဲ့ရတဲ့တလောက်လေးပဲရမယ်ဆိုတဲ့နှမိတ်ကိုတွေ့ရပါလိမ့်။နောက်တစ်ခုကကျတော့ပြည်ပတုတ်ခီးသွားခြင်းနဲ့တနည်းနည်းသားသမီးတွေပြည်ပခီးကံလေးလည်းကောင်းပါလိမ့်။နောက်တစ်ခုကကျတော့အမြင်နဲ့ပတ်သက်ပြီးတော့ဝယ်ရောက်လုပ်နေတဲ့အကျိုးဆောင်လုပ်ကိုင်းနေတဲ့တနည်းနည်းသားသမီးချင်းမိတ်ဆွေများတို့လည်းဒီတစ်ပတ်မှာအကျိုးဆောင်ကိစ္စလေးတွေဆင်ပြေပါလိမ့်မယ်။ရေးကိစ္စလေးလည်းရောင်းဝယ်ဆင်ပြေပါလိမ့်မယ်။အကြီးကြီးတွေနဲ့ပတ်သက်ပြီးတော့ပူပန်ဆရာလေးကိုကျွမ်းတက်ပါတယ်အကြီးကြီးတွေနဲ့ပတ်သက်ပြီးတော့ကျမ်းမကြီးကြောင်းတော်၎င်းဝေးကြီးကြောင်းတော်၎င်းဒီလိုမျိုးအကြောင်းမျိုးမျိုးတွေကြောင်းမလို့စိတ်တွေပူပန်ရတာဝုန်းကျင်ရတာအကြီးကြီးတွေနဲ့ပတ်သက်ပြီးတော့မှစိတ်ထိတ်ကြဆရာလေးလည်းကျွမ်းတက်ပါတယ်အောက်လငယ်သားနဲ့ပတ်သက်ရင်လည်းပဲမချီမငန်လေးတွေဖြစ်တက်ပါတယ်အောက်လငယ်သားတွေကမိမိပြောစကားကိုနားမထောင်မင်းနဲ့မိမိကိုကလန်ကန်ဆန်လုပ်တာမျိုးတွေလည်းခံရတက်ပါတယ်ဒါကြောင့်တနည်းငွေသားတွေချစ်မိစီများအနေနဲ့အောက်လငယ်သားတွေကိုတငယ်ချင်းပေါင်းပေါင်းပေးပါမိမိဘက်ကအမိန့်ဩစာပေါသွားပြီဆိုတာနဲ့အောက်လငယ်သားတွေရဲ့တုံ့ပြန်မှုကမကောင်းပါဘူးကျန်စစမမတွေ့ရပါဘူးပုံမှန်အားဖြင့်တော့မိမိမှာအထက်ခဲ့ကြီးတော့ရှိနေပါတယ်ဒါပေမဲ့လေမိမိဘက်ကဖြည့်ရှင်းတက်တဲ့အတွက်ကြောင့်ဒီတိုက်ခိုက်တည်လေမပြောပါတော့တဲ့တိုက်ခိုက်ပဲဖြစ်ပါလိမ့်မယ်အခြေအနေနဲ့ပတ်သက်ပြီးတော့မျက်နှာအင်မတန်ကွန်လန်းနေပါလိမ့်မယ်စိတ်တည်းစားနဲ့ပတ်သက်ပြီးတော့မိမိလူချင်းတဲ့ပုံစံလေးတွေပုံစံတကျဖန်တီးရမယ်လို့လည်းတွေ့ရပါတယ်အိမ်တော်ရေးထဲပတ်သက်ပြီးဆိုရင်တော့မိမိတို့အိမ်တော်ရေးမှာမိသားစုတွေပြောရွှင်စွာခီးသွားတာမျိုးလည်းကျွမ်းဝတ်တက်ပါတယ်ဒါအပြင်မိသားစုတွေပြန်လေစုံစည်းရတာမျိုးတွေလည်းကျွမ်းဝတ်တက်ပါတယ်ကျမအိမ်နဲ့ပတ်သက်ပြီးတော့ view ဆိုင်ပေးပါအဓိကတော့ခါးတွေနားတာခါးတွေကြိုက်တာအယုတ်အစစ်တွေနားလည်ကျင်တာမျိုးလေးဖြစ်တတ်ပါလေမကြခင်မှာအေးအေးချမ်းချမ်းနဲ့ညီညီချမ်းချမ်းနဲ့မိမိဖြစ်ချင်တဲ့ဆန္ဒလေးတွေကိုပြည့်ဝစွာအကောင့်တွေပေါ်နိုင်မယ်လို့လည်းတွေ့ရပါလေကံနဲ့ပတ်သက်ပြီးတော့အင်မတန်မှကြားအောင်ပါလေဒီနေ့ခုနေသားသမီးချင်းမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်မှာထီထိုးကန်ဆန်းပေးဆိုရင်တော့နှစ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းမှာထီကန်ကောင်းနေမှာပဲဖြစ်ပါလေလက်လာပိုင်းနဲ့ပတ်သက်ပြီးတော့ပွင့်လန်းလာပါလိမ့်မယ်ရှင်လန်းလာပါလိမ့်မယ်သို့တော့မိမိဘက်ကပွင့်လန်းလာတဲ့ငွေကြီးကိုညံကောင်းကောင်းလေးနဲ့ကိုလုံးဝမဲ့ကိစ္စလေးတွေကိုတွန်းတွန်းတိုက်တိုက်ကလေးနဲ့အကောင့်ထဲပေါ်ပါတွန်းတိုက်စွာလုပ်ကင်ပါအဲ့ဒီလိုမဟုတ်ခဲ့တဲ့ငွေကြီးတွေလည်းထဲမှာကင်ဆောင်ထားပြီဆိုတာနဲ့မိမိတစ်ထက်ကငွေကြီးတွေအကြောင်းမျိုးမျိုးကြောင့်ဖတ်သွားတတ်ပါလေအောင်နဲ့ပတ်သက်ပြီးတော့ပုံမှန်ဆရာဘာတွေရှိလဲလို့ကြည့်လိုက်တဲ့အခါမှာတနည်းနည်းသားသမီးချင်းမိတ်ဆွေတွေအနေနဲ့အကြီးအကဲတွေနဲ့ပတ်သက်တဲ့ကိစ္စမှာကျန်းမာရေးထိခိုက်စေတဲ့အကြောင်းအရာကိုပုံမှန်နေရပါလိမ့်မယ်။ဒါကြောင့်မို့လို့တနည်းနည်းသားသမီးချင်းမိတ်ဆွေတွေအတွက်ကိုဆရာမရေရာကောင်းလေးပြချင်ပါလေ။အေးအဖေမှာတနည်းနည်းသားသမီးချင်းမိတ်ဆွေတွေမိုးလကောက်ချောက်ခုလူရန်ချင်းဖြစ်လူရင်းစန်းတော်တွေပြည့်စုံစေပါပဲဖြစ်ပါလိမ့်ရှင်။တနင်္လာသားမီးနာအတွက်ဆရာမလေးခွိုင်စင်စင်ရဲ့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးချင်းမိတ်ဆွေတွေဒီတစ်ပတ်မှာအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အင်မတန်မှကောင်းမွန်နေပါတယ်မိမိရဲ့ဆုံးဖြတ်ချက်တွေကလည်းမှန်ကန်နေပါလိမ့်မယ်ရောင်းပန်းဝယ်ပန်းတွေလည်းပွင့်လန်းနေပါလိမ့်မယ်လူ့ကမြအရာရာအကောင့်တွေပို့ပြီးတော့အဆင်ပြေမယ်လို့လည်းတွေ့ရပါတယ်တမူးကြီးရဲ့ပစ္စည်းတွေဝင်လာပါလိမ့်မယ်မိမိအနေနဲ့တမူးကြီးပစ္စည်းကိုမျှော်လင့်ထားတဲ့ဒီရဲ့ပိုင်းတော်တွေထဲမှာတေချာဘောက်ကိုတမူးကြီးရဲ့ပစ္စည်းတွေဝင်လာမယ်လို့သတိတွေ့ရပါတယ်မိတ်ဆွေနဲ့ပတ်သက်ရင်တော့အဓိကတော့ view ဆိုင်ပေးပါကိုနဲ့ရင်းရင်းနေရတဲ့မိတ်ဆွေတွေနဲ့မိတ်ပြတ်သွားတာမျိုးလေးတွေဖြစ်တတ်ပါတယ်။ဒါကြောင့်ကိုယ့်ဘက်ကပြောရဆိုတာလေးတွေကိုသတိတိထားပြီးတော့ပြောဆိုစေချင်ပါတယ်။နောက်တစ်ခုကခီးထွက်ပေလို့ရည်ရွယ်ထားတဲ့တနင်္လာသားသမီးချင်းမိတ်ဆွေတွေခီးတိုးတဲ့ခီးဆိုရင်သွားလို့ရပါတယ်။ခီးရှည်တဲ့ခီးဆိုရင်တော့ဒီရဲ့ပိုင်းလေးကိုရှောင်လိုက်ပါ။တကယ်လို့မဖြစ်မနေလို့အဲ့လိုအလုပ်ကိစ္စကိုအကြောင်းပြုပြီးတော့ခီးသွားမယ်ဆိုရင်လည်းရည်ရွယ်ချီပြီးတော့မှပဲဒီခီးကိုဆက်စီချင်ပါတယ်။
အိမ်နဲ့ပတ်သက်ပြီးတော့ရောင်းဝယ်ကိစ္စလေးအစီအပြေမေးဒါအပြင်အုပ်သည်ကြောင့်လုပ်ငန်းလေးတွေလည်းပဲအစီအပြေမေးလို့လည်းတွေ့ရပါတယ်နောက်တစ်ခုကကြတော့မိမိတွေနဲ့အိမ်ဆောက်ချင်တာအိမ်ပြင်ချင်တာဒီလိုကိစ္စရလေးလည်းအစီအပြေပါလိမ့်မယ်တချို့ကကြတော့အိမ်ငှားချင်တာကိုကိုနိုင်တာအိမ်ယူရှာနေတယ်ဝေချင်တာပဲဖြစ်ဖြစ်ငှားချင်တာပဲဖြစ်ဖြစ်တေချာဘောက်ကိုဒီတစ်ပတ်ဒါကာလတစ်ခုမှာအစီအပြေမေးအောင်မြင်မယ်လို့တွေ့ရပါတယ်ဒါအပြင်နောက်တစ်ခုကကြတော့အကျိုးဆောင်လုပ်တဲ့တနေ့မှာသာသမီချင်းမိတ်ဆွေရဲ့အနေနဲ့လည်းပဲအကျိုးဆောင်ကိစ္စရကလေးလေးအစီအပြေပါလိမ့်မယ်ဒါကြီးကိုကိုကတော့တပူးတစ်ခါကြီးလုံဆောင်နေတာမျိုးမဟုတ်ဘဲနဲ့ခီးသွားဟန်လွေကိုဘက်ကနေပြီးတော့အကူညီပေးလိုက်တဲ့အခါမှာကိုအကူညီပေးလိုက်တဲ့ကိစ္စရကလေးဟာအရန်အစီအပြေသွားပြီးတော့တက်ဖက်သူဘက်မှာပျော်ရွှင်စေတဲ့နမိတ်ကလေးတွေကိုရရှိစေမယ်လို့လည်းတွေ့ရပါလိမ့်ရှင်အောက်ကနေသားလေးစီကနေဆက်သွယ်ကောင်းလေးတွေရတတ်ပါတယ်။ဒါပြေကိုမျော်လေးတောင်းတနေတဲ့သူစီကနေပြီးတော့လည်းပဲအဆက်သွယ်ကောင်းလေးကိုရရှိလာမှာပဲဖြစ်ပါတယ်။ကျန်အတိုက်ခိုက်လုံးဝမရှိပါဘူး။ဒါမိမိနေနဲ့ဘာလေးပဲဖြစ်ဖြစ်သတိတော်ထားတင်ပါတယ်။သတိထားဆိုတာပိုလေလို့မရှိပါဘူး။ဒါကြောင့်မို့လို့သတိတော်အမြဲတမ်းရှိနေပါ။ဘာလို့သတိထားခိုင်းတာလဲဆိုတော့ကိုကတခုခုသွားရလာရင်ခက်ခဲတဲ့အရာမျိုးလေးတွေလည်းဖြစ်တတ်ပါတယ်။အဲ့ဒီအခါမှာနမိတ်ကလေးတွေဝင်လာတဲ့အခါမှာကို့အတွက်ကောင်းတဲ့နမိတ်ကလေးတွေဝင်လာပြီဆိုရင်ကိုရှိစပါ။တကယ်လို့မကောင်းတဲ့နမိတ်ကလေးများတွေ့ခဲ့တယ်ဆိုရင်တော့ရပ်တန့်လိုက်ပါ။ဒီလိုမျိုးသတိလေးကိုထားစေချင်ပါတယ်။အခြေအနေနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့အဆက်အသွယ်ရပြတ်တယ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့သားသမီးတွေ၊သူ့ဟိုအောင်းလည်ငယ်သားတွေကြောင့်မလို့ဒီအိမ်တော်ကြီးမှာအဆင်မပြေမှုလေးတွေအများကြီးဆိုတလို့ကြုံတွေ့နေရပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ပြီးတော့စူးစူးလုံးဝမတွေ့ရပါဘူးတကယ်လို့အရင်အရင်တုန်းကကျမကြီးနဲ့ပတ်သက်ပြီးတော့ဝေဒနာကိုခံစားနေရတဲ့သူရှိခဲ့တယ်ဆိုရင်လေအနာနဲ့ဆေးတွေ့သွားပါလိမ့်မယ်ဆရာကောင်းတမကောင်းတွေ့သွားပါလိမ့်မယ်ကံနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းနေပါတယ်ထီထိုးကံဆန်းခြင်းနဲ့တင်းငါသာသမီးချစ်မိတ်ဆွေများ၃ညတလုံးကိုထီထိုးကံဆန်းလို့ရပါတယ်လာပါနဲ့ပတ်သက်ပြီးတော့အလုံးအလုံးကိုပွင့်လန်းလာပါလိမ့်မယ်။လုတ်ကိန်းနဲ့ပတ်သက်တာရောအယောင်းဝင်နဲ့ပတ်သက်တာရောပြုံးရေးဆိုရာကိစ္စမှာရောအဆအဆအရာရာအစီအပြေအောင်မြင်မယ်လို့လည်းတွေ့ရပါတယ်။နောက်တစ်ခါကျတော့ကိုလုတ်တဲ့အရာလေးတွေမှာပြောင်းလဲပြီးတော့မှလုတ်ကိန်းခြင်းနဲ့ဒီနေရာကနေပြီးတော့နောက်တစ်နေရာလေးကိုရွှေ့ပြောင်းခြင်းနဲ့နောက်တစ်ခါဒီနေရာမှာပဲပုံစံလေးတွေကိုပြောင်းလဲပြီးတော့မှလုတ်ကိန်းခြင်းနဲ့ဒီလိုရေးပန်းထားတဲ့တနည်းလာသာသမီချစ်မိတ်ဆွေတွေဆိုရင်တော့ပြောင်းလဲတင့်နေပါပြီ။ပြောင်းလဲခြင်းနဲ့တင်ပါပြီ။ဒါကြောင့်မို့လို့အစီအပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်ဆရာကိုကြည့်လိုက်တဲ့အခါမှာစိုးရွားတဲ့ပူပန်မှုမျိုးလုံးဝလုံးဝမတွေ့ရပဲနဲ့ကို့အတွက်ကောင်းသောအတိတ်ကောင်းတွေကောင်းသောတမိတ်ကောင်းတွေကောင်းသောအရာရာတွေကိုကိုကြားမေးသိရမေးမြင်ရမေးတွေ့ရမေးလို့လည်းပဲဒီကဲ့ရဲ့နမိတ်လေးမှာဖော်ပြနေပါတယ်။ဒါကြောင့်တနည်းလာသာသမီချစ်မိတ်ဆွေတွေအတွက်ဆရာမကအကောင်းဆုံးရည်ရာလေးလည်းပေးချင်ပါတယ်။ဒီလိုဆောင်ရမယ့်ရည်ရည်လေးကတော့အင်းရဖျားမှာအုံလို့စံပြုတ်ဆုံးတော့ကပေးပါဒါဆိုရင်တော့မိမိလိုအပ်နေတဲ့ခက်ခဲလေးတွေပြည်လည်သွားပါလိမ့်မယ်ရှင်အဲ့ရအင်းကသားသမီးများအတွက်ဆရာမလေးခိုင်စင်စင်သေးရဲ့ဟောရည်ကြီးပဲဖြစ်ပါတယ်ခင်ဗျာအင်းကသားသမီးချစ်ပိတ်စီတွေအတွက်အလုတ်ကံရနေပြီးတော့စတင်ပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်20ရက်ဒီမှာ26ရက်ဒီအထိအင်္ဂါသားသမီးချင်းမိတ်ဆွေများအလုံနဲ့ပတ်သက်ပြီးတော့အတိုက်ခက်ကလေးတွေရှိနေပါတယ်။အလုံမှာကပြတ်ရပြတ်လုံးဝမဲကိစ္စရက်ကလေးတွေလည်းပဲသူတော်ဘာကိုပေါ့နော်ဒီလိုလုပ်တဲ့အကြောင်းအရာလေးလည်းပေါ်လာတတ်ပါတယ်။ဒါကြောင့်ဂယုစိုက်ပါ။ဘာလို့လဲဆိုတော့အလုံနဲ့ပတ်သက်ပြီးတော့အမှားယွင်းနေဖြစ်တတ်ပါတယ်။စာရင်းစရာတွေစာရွက်စာတမ်းတွေစာချုပ်စာတမ်းတွေအစလက်မှတ်ထိုးလို့မှားတော့တာမျိုးတွေလည်းကြုံရတတ်ပါတယ်။နောက်တစ်ခုကကြတော့ရောရတာမျိုးလည်းကြုံရတတ်တယ်။ဒါကြောင့်အမြဲတမ်းသတိလေးထားပေးပါ။ကိုယ့်ဘက်ကသတိစီပိုတယ်လို့မရှိဘူးနော်။နောက်တစ်ခုကရောင်းဝယ်နေပတ်သက်တာရောင်းဝယ်နေပတ်သက်ပြီးဆိုလို့ချင်းပစ္စည်းတွေတနည်းအားနေပြီးတော့မှနောက်တနည်းအားဟုတ်ကျန်ဖြစ်သွားတာအဲ့တော့အဲ့ပစ္စည်းတွေကကိုယ့်ရဲ့ထဲကိုမရောက်နိုင်ဘူးနောက်ကအဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးဆိုရင်လည်းပဲဟိုကိုယ့်ရဲ့ထဲမှာပုံနေတာမျိုးနဲ့ဖြစ်တဲ့တည်းထွက်ကိုလည်းခက်ခဲနေတာမျိုးနဲ့ဖြစ်တဲ့တည်းဒါကြောင့်ဒီခက်ခဲလေးကြီးကျင်ဝတ်နိုင်တယ်အင်္ဂါသားသမီးချင်းမိတ်ဆွေတွေအရာရာကိုတတိလေးထားပေးပါနော်နောက်တန်ဖိုးကြီးရဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့မိမိအနေနဲ့တန်ဖိုးကြီးရဲ့ပစ္စည်းတွေဟာကိုယ့်လက်ထဲမှာမရှိသေးဘူးဟိုတယောက်ယောက်ယိုကြီးစိတ်ချရတဲ့သူရဲ့လက်ထဲကိုအပ်ထားတယ်ဆိုရင်တော့ပို့ပြီးတော့ကောင်းတယ်အဲ့လိုမျိုးမဟုတ်ဘူးဆိုရင်ကိုယ့်လက်ထဲမှာဆိုရင်အကြောင်းမျိုးမျိုးကြောင့်ထွက်သွားတတ်တယ်အဲ့တော့ထွက်သွားစီတဲ့အကြောင်းတရားဟာဆုံးရှုံးသွားတာမျိုးလေးဖြစ်တတ်တယ်ဒါကြောင့်မို့လို့မိမိစီမှာမထားဘဲနဲ့လုံခြုံစိတ်ချရတဲ့နေရာလေးမှာယုံကြည်ရတဲ့နေရာလေးမှာအပ်နေထားမယ်ဆိုရင်တော့အဆင်ပြေပါလိမ့်မယ်မိတ်ဆွေဆရာသမားတွေရဲ့အကူအညီထောက်ပံ့ကောင်းလေးတွေလည်းရဖို့ရှိပါတယ်။ဒါအပြင်မိတ်ဆွေတွေနဲ့အတူဘာသာရေးတွေတွဲပတ်ပြီးတော့မှအလှအတန်းလေးတွေများစွာလုပ်ကိုင်ရမယ်လို့လည်းတွေ့ရပါတယ်ရှင်။အကြီးအကဲတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရပါလိမ့်မယ်။အလုပ်ထဲမှာမိမိအနေနဲ့စိတ်ကြတိကြနေတာ၊မိုးကြက်နေတာ၊စိတ်ပြေစေမှုတွေများနေတာဒီအလုပ်ကနေပြီးတော့မှနောက်အလုပ်ကိုပြောင်းရွှေ့ခြင်းနဲ့စိတ်တွေပေါ်နေတဲ့အင်္ဂါသားသမီးချင်းမိတ်ဆွေများလုံးဝမပြောင်းပါနဲ့။မိမိရှိနေတဲ့နေရာလေးမှာအကောင်းဆုံးဖန်တီးလိုက်ပါ။ကျင်းတည်ပေါင်းကိုအစီအပြေသွားပါလိမ့်မယ်။တိုးတက်သွားပါလိမ့်မယ်။အကြီးအကဲတွေရဲ့မျက်နှာသာပေးမှုကိုလည်းရရှိပါလိမ့်မယ်။စီဗျူသားချင်းလေးကကျမကြီးမကောင်းတဲ့တဲ့ရင်ကြီးကြားတတ်ပါတယ်မိမိအနေနဲ့ကလေတင်းနိုင်ပြင်းနေတာအာသုဘပို့တာလူနာတဲ့ရင်မိတာလေးတွေကိုရှောင်စီချင်ပါတယ်မချောင်လေးဆိုတော့ကိုတီဒီတစ်ပတ်တာကာလာလေးတစ်ခုကြည့်တဲ့အခါမှာကံအားလေးတွေနေနေတာလေးတွေ့ရပါတယ်ဒါကြောင့်ဘာသာရေးကိုအရင်ကထည့်ပို့ပြီးတော့မှဒိဋ္ဌိလေးတွေလုပ်ပြီးပါနောက်တစ်ခုကကျတော့အလှူတန်းလေးတွေကိုအလှူရင်ဆက်လက်လက်မကွာနေစဉ်အာစနကန်အနေနဲ့လည်းပဲအလှူတန်းလေးတွေကိုပြုလုပ်ဆောင်ရွက်သွားပါဒါဆိုရင်တော့မိမိခက်ခဲနေတာလေးတွေမိမိညံ့နေတဲ့ကြောင်းတရားလေးတွေဟာဒီလိုလေးတွေအလေးအထားလုပ်သွားခြင်းဖြင့်ခက်ခဲတွေကိုပြေလည်သွားမယ်လို့လည်းတွေ့ရပါတယ်
ရဲအတိုက်ခိုက်ကလေးတွေရှိနေပါတယ်နော်။ဒါကြောင့်အင်္ဂါသားသမီးချင်းမိတ်ဆွေတွေအနေနဲ့မိမိကိုပြိုင်ဆိုင်နေတာ၊မိမိအပေါ်မှာအမြင်မကြည့်နေတာ၊မိမိကိုပြစ်တင်ပြောဆိုနေတာ၊ဒါမျိုးလေးလည်းခံရတဲ့ဒီဒါကြောင့်မိမိစိတ်ပြပါနော်။အခြေအနေပတ်သက်ပြီးတော့မျက်နှာပွင့်လန်းပါလိမ့်မယ်ချစ်သူခင်သူတွေပေါ်လာပါလိမ့်မယ်စမ်းပွင့်တဲ့ကာလလို့လည်းပြောလို့ရပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့မိမိအိမ်တော်ကြီးမှာတောင်းသမီးတွေရဲ့တရေကောင်းလေးတွေတောင်းသမီးတွေနဲ့ပတ်သက်ပြီးတော့အတိတ်တမိတ်ကောင်းလေးတွေကိုကြားသိရမှာပဲဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့အဓိကတော့ခြေထောက်အောက်ပိုင်းတွေကိတ်တာခဲတာနားလာကျန်တာမျိုးလေးတွေဖြစ်တတ်ပါတယ်ဒီလောက်ပါပဲအရင်ဆိုရင်ကြာမတွေ့ရအောင်နော်အေးချမ်းမှုညင်းချမ်းမှုကြီးလိုက်တဲ့အခါမှာမိမိအနေနဲ့အရာရာကိုဆိုရင်ပုံမှန်နေတဲ့စိတ်ကလေးတွေရှိနေပါတယ်ဒါကြောင့်မအေးချမ်းနိုင်သေးဘူးနော်ကံနဲ့ပတ်သက်ပြီးတော့ကံအားအလုံးကောင်းနေပါလေ။ထီထိုးကန်ဆန်းပြီဆိုရင်တော့အသုံးတစ်လုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းလို့ရပါလေ။လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာပါမယ်၊ပွင့်လန်းလာပါလိမ့်မယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကြည့်တဲ့အခါမှာမိမိအနေနဲ့အလုပ်တစ်ခုလုပ်တဲ့အခါမှာဇွဲရှိရှိလုံလောက်ဝိရိယရှိရှိနဲ့ကြိုးစားပြီးတော့လုပ်ကြတော့ပါ။မပြီးဖြစ်တဲ့ကိစ္စတွေတို့လိုတန်လန်းဖြစ်တဲ့ကိစ္စရက်တွေကြောင့်မလို့ပူပန်စရာကိစ္စရက်ကလေးတွေကိုကြုံရတတ်ပါလေ။အင်္ဂါသားသမီးချင်းမိတ်ဆွေတွေအတွက်ကိုရေရရာကောင်းလေးပေးချင်ပါတယ်ရှင်။အင်္ဂါသားသမီးချင်းမိတ်ဆွေများမိမိနေအင်္ဂါဖရားမှာလူအမှုနေပေးပောင်မှုဆုံးတော်ကချင်းဖြစ်သို့တော့ပေးပောင်မှုမရတဲ့နေရာလေးတွေမှာပူတင်းပောင်မှုလည်းတို့ရပါတယ်ယခုလိုလူတန်းချင်းဖြစ်တို့ရင်ဆန္ဒတွေအခက်ခဲတွေကြုံတော့နိုင်ပြီလူလေးတွေရပါတယ်ရှင်ဘုရားကုနေစနေဘုရားသမီးအတွက်ဆရာမလေးခိုင်စေသေးရဲ့ဟောဆရာကြီးပဲဖြစ်ပါဘုရားသားသမီးချင်းမိတ်ဆွေတွေအတွက်20ရက်ဒီမှာ26ရက်ဒီဒီအလုတ်ကင်ကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ဘုရားသားသမီးချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့အရာရာမှာအောင်မြင်ပြီးအဆင်ပြေပြီးလုပ်ငန်းနဲ့ပတ်သက်ပြီးတော့လည်းကိုမထင်ထားတဲ့ကိစ္စရဲ့ကလေးတွေကိုအဆင်ပြေအောင်မြင်သွားပြီလူတွေတွေ့ရပါတယ်ရှင်။ဥစ္စာပစ္စည်းတန်ဖိုးကြီးတဲ့ပစ္စည်းတွေဝင်လာပါလိမ့်မယ်။မိမိမျှော်မှန်းထားတဲ့တန်ဖိုးကြီးတဲ့ပစ္စည်းတွေမိမိလက်ထဲကိုရောက်တော့ပြီဆိုတဲ့နမိတ်ကလေးလေးတွေ့ရပါတယ်။မိတ်ဆွေအပေါင်းတွေရဲ့ချင်းပြေပဲမှကြည့်ကိုခံရတတ်ပါတယ်။ဒါကြောင့်ဒီလေးစိတ်ဆင်ခြင်တယ်နော်။အဓိကတော့မိတ်ဆွေအပေါင်းတွေနဲ့ချင်းပြေပဲမှသွားပြီဆိုရင်ကိုရှိဆက်သွားမယ့်အလုပ်တွေမှာစိတ်တွေနှောက်ယှက်တွေတစ်ခုပြီးတစ်ခုပေါ်လာတတ်ပါတယ်။ဒါကြောင့်ဒီလိုမဖြစ်ရအောင်ရှောင်ရှားပေးပါ။မိမိနေနဲ့ခရီးထွက်မဲ့ဘုံတို့ဟောသမီးချင်းမိတ်ဆွေတွေခရီးကန်ကောင်းနေတယ်။ခရီးနဲ့ပတ်သက်ပြီးတော့လည်းပဲကိုမျော်နေထားတဲ့ခရီးမျိုးတွေလည်းပဲသွားတတ်ပါတယ်။နောက်တစ်ခုကကြတော့နိုင်ငံရေးချားနဲ့ပြည်ပနဲ့ပတ်သက်တဲ့ခရီးကန်လေးတွေမှာအထင်မှော်လေးဖြစ်တတ်ပါတယ်။ဒါကြောင့်ဒီလိုစိတ်ဆင်ခြင်တယ်နော်။ကိုလုံးဝမဲ့ကိစ္စလေးတွေကိုပြည့်ပြည့်စုံစုံလေးနဲ့လိုအပ်တာလေးတွေကိုဟိုတရားလေးလုပ်ပေးပါ။ဒါဆိုရင်တော့20ရက်ဒီကနေ26ရက်တော့တွင်ပြည်ပခရီးကန်လေးဟာအစီအပြေသွားမယ်လို့လည်းတွေ့ရပါတယ်။အကြီးကြီးတွေအတွက်နောက်ဆက်တင်နေရတာအကြီးကြီးတွေကအကူအညီမပေးနိုင်မဲနဲ့ဂျမ်းဖြစ်နေတာဒါမျိုးလေးတွေကြုံရတတ်ပါတယ်နောက်တစ်ခုကကြတော့မိမိမှာမတင်မကျစိတ်ကလေးတွေဖြစ်နေတတ်ပါတယ်အဲ့ဒီမတင်မကျစိတ်ကလေးတွေကိုဖယ်ရှားပြီးတော့အရာရာကိုဖြစ်ရမေးအစီပြေရမေးအောင်မြင်ရမေးဆိုတဲ့နမိတ်ကောင်းလေးတွေကိုရင်ထဲမှာထည့်ထားလိုက်ပြီဆိုတာနဲ့သူ့အလိုလိုနေရင်ကိုအစီပြေပဲလမ်းကြောင်းလေးတွေတစ်ခုပြီးတစ်ခုပွင့်လာပါလိမ့်မယ်အောင်ငယ်သားကံအရန်ကောင်းပါလေဆွေမျိုးသားချင်းညီကိုပုံထမားတွေပတ်သက်ပြီးဆိုရင်လည်းတေးချာဘောက်ကိုအစီအပြေပါလိမ့်မယ်ဆွေမျိုးသားချင်းစီကမထည့်မတဲ့အကူအညီကောင်းလေးတွေကလည်းရတတ်ပါလေနောက်တစ်ခုကကျတော့မိမိအနေနဲ့ဆွေမျိုးသားချင်းအနေနဲ့ပေါ့နော်ကိုတကုတ်ကိုလိုအပ်တဲ့အရာလေးတွေကိုဟိုလုပ်ချင်တာဆက်တူလုပ်ချင်တာဒါမှမဟုတ်လို့ချင်လည်းပဲဝေးချင်တာဒါမှမဟုတ်ရင်လည်းရောင်းချင်တာအဲ့ဒီလိုကိစ္စရက်ကလေးတွေကဆာအစီအပြေသွားမယ်လို့လည်းတွေ့ရပါလေရန်လုံးဝမရှိပါဘူးရှင်ရန်အနေရဲ့အတိုက်ခိုက်တွေသိရှိနေပါလေအခြေအနေပတ်သက်ပြီးတော့လေးလေးလေးပြားလာမျိုးလေးခံတတ်ပါတယ်။ဘုဒ္ဓဘုရားသမီးချင်းမိတ်ဆွေအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့တကြဲကြဲဆိုတဲ့စကားတွေများနေရပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ဂိမ်းစိုက်ပါ။အဓိကတော့ခေါင်းရမ်းကြိုက်တာ။အဲ့တော့ခေါင်းကြိုက်တယ်။နောက်ပြီးတော့ဇက်ကြီးပေါင်းတွေဖြစ်တတ်တယ်။အဲ့လိုမျိုးလေးလိုဂိမ်းစိုက်ပေးပါ။ဖြစ်ခဲ့ရင်လည်းတကြွန်းနားလေးလေးဆရာလေးနဲ့ပြသပါ။မဟုတ်ရင်ဒီရိုးရိုးပေါ့နော်ဆက်စည်းလေးတောင်းနေတယ်လည်းနေဒုက္ခရောက်တတ်ပါတယ်။ဒါကြောင့်ဂိမ်းစိုက်စီခြင်းနဲ့နော်။အေးချမ်းချင်းငြိမ်းချမ်းချင်းတွေကိုရရှိစေမှာပဲဖြစ်ပါတယ်။မိမိအနေနဲ့တခုခုဆိုလို့ချင်ရင်လေကိုယ့်ဘက်ကနေပြီးတော့မှတခုလုံးပင်လို့ရည်ရွယ်ထားပြီဆိုရင်နမိတ်ကောက်ပါ။နမိတ်ကောက်တယ်ဆိုတဲ့နေရာမှာကလေးတွေကကိုယ့်ရှိရာနေပြီးတော့မှလက်ကုလက်ဝါးလေးတွေတင်းပြီးတော့မှပျော်ရွှင်ပြီးတော့အော်ခစ်ပြီးတော့ဖြတ်ပြီးသွားပြီဆိုရင်ဒီနေ့အတွက်အလုပ်ကိုတေချာပေါက်လုပ်လိုက်ပါ။ကြီးတေပေါက်အဆင်ပြေသွားမယ်။ဒါကြောင့်နမိတ်ကလေးတွေကိုကောက်ပေါက်ပြီးတော့မှအလုပ်လုပ်မယ်ဆိုရင်ကိုယ်အဆင်ပြေတယ်နော်။ချီတိုကန်ဆမ်းမေးဆိုရင်ဘုံတို့သားသမီးချင်းမေးဆိုရင်ထီကန်အားလေးနေပြီပါလေ။ဒါကြောင့်ချစ်ချင်ပြီးတော့မှချီတိုကန်ဆမ်းပါ။အဲ့တော့မဖြစ်မနေချီတိုချင်တဲ့သူတွေဝါသနာပါတဲ့သူတွေကတော့တစ်တလုံးပါတာကိုချီတိုကန်ဆမ်းလို့ရပါလေ။လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့လက်လာပါတွေဟာမမြဲဘဲနဲ့ထွက်တတ်တာမျိုးလေးကျွမ်းဝတ်တဲ့။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတွေရှိလေဆိုတော့မိမိအနေနဲ့တွေးဝေနေတာ၊ငင်းမိုးနေတာ၊ငင်းနိုင်နေတာ၊ဆုံးဖြတ်ချက်မခိုင်ပါတာ၊ဓာရီချောက်မှုလိုပဲတပတ်တာကာလတစ်ခုမှာကိုရမယ့်အရာလေးတွေလည်းလို့ဆုံးရှုံးသွားတာမျိုးတွေကြုံရတတ်ပါတယ်။ဒါကြောင့်ဒီလိုလေးမဖြစ်အောင်နေပါနော်။အဲ့တော့ဘုဒ္ဓဘုရားသမီးချင်းမိတ်ဆွေတို့အတွက်ကိုရေဒီယာကောင်းလေးပေးချင်ပါတယ်။ချင်းမိတ်ဆွေဘုဒ္ဓဘုရားသမီးများဇီဒီမှာပဲဖြစ်ဖြစ်ဓမ္မယုံမှာပဲဖြစ်ဖြစ်လူအပ်တဲ့နေရာလေးတွေမှာခြေတုပ်ခုံလေးလှူဒန်းခြင်းဖြင့်ကိုခက်ခဲနေတဲ့တပတ်တာအခက်အခဲတွေအားလုံးစင်ပြေသွားပြီးအောင်မြင်သွားပြီးလူတွေတွေ့ရပါတယ်ရှင်။ကျားသမီးတာနီမီများအတွက်ဆရာမလေးခိုင်စင်အင်းရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ
ကျွန်တော်ဒီတိုင်းချင်းမိဆွေဒီတစ်ပတ်မှလေအလုပ်နဲ့ပတ်သက်ပြီးတော့တိုက်ခိုက်ကလေးတွေကြုံရတာပါလေ။ဒါကြောင့်မလို့ကိုသွားနေရင်နာနေရင်လုပ်နေရင်ခြင်နေရင်အမားအယွင်းလေးတွေမဖြစ်ရလေအောင်ဘေးမဆိုင်စေချင်တယ်နော်။တံမူးကြီးရဲ့ပစ္စည်းတွေဝင်လာလို့ရှိပါလေ။အရင်အရင်ကဆုံးရှုံးလို့ဖြစ်နေတဲ့ဝေးကြီးတွေတံမူးကြီးရဲ့ပစ္စည်းတွေတေချာပေါက်ကိုဝင်လာပါလိမ့်မယ်။မိဆွေနဲ့ပတ်သက်ပြီးတော့အကူအညီကောင်းလေးတွေရောက်ဖို့ရှိပါလေ။အိမ်နဲ့ပတ်သက်ပြီးတော့ပုံပန်စီယာကိစ္စရက်ကလေးကြောင့်ရတတ်ပါတယ်အဓိကတော့အိမ်ပူအေးစုလာလေးဖြစ်တတ်ပါတယ်နော်ဒါကြောင့်မိမိဘက်ကအိမ်အေးချင်းစီမဲ့အကြောင်းအရာလေးတွေကိုပဲများများပြောပါများများတွေးပါအိမ်မှာတခုခုတယောက်ယောက်ကပူဆူပေဆူခဲ့ရင်တော့မှပဲစိတ်ချမ်းသာအောင်ထားလိုက်ပါအောက်နဲ့ငယ်သားလေးနဲ့ပတ်သက်ပြီးတော့အမြဲပူပန်နေရပါလိမ့်မယ်အောက်နဲ့ငယ်သားလေးကိုမိမိဘက်ကနေပြီးတော့ဖြည့်ဆွမ်းပေးနေရတာတခုခုဆိုရင်လိုအပ်ပြီဆိုတာနဲ့မိမိကိုပဲကူညီတောင်းပေးအဲ့တော့ကိုကလည်းအောက်နဲ့ငယ်သားလေးအတွက်ကိုအမြဲတမ်းမမပတ်ပတ်ပေါ့နော်ရက်တီပေးနိုင်တဲ့မိဆွေကောင်းပြောက်လည်းဖြစ်မယ်နောက်ပြီးတော့အကြီးတယောက်အနေနဲ့လည်းဖြစ်မယ်မိသားစုဝင်တဦးအနေနဲ့လည်းဖြစ်ပါလိမ့်မယ်ရန်အနေနဲ့တော့မရှိပါဘူးရှင်။အေးချမ်းနေပါလိမ့်မယ်။အတိုက်ခိုက်တွေတော့ရှိတယ်။သို့တော့မိမိအတွက်ရန်အနေအဆူရလောက်တဲ့အနေအထားမျိုးမတွေ့ရအောင်နော်။အခြေအနေနဲ့ပတ်သက်ပြီးတော့အင်မတန်မှကြားကောင်းနေတယ်။အဓိကတော့ဘလို့ကောင်းတာလဲဆိုတော့အရင်အရင်တုန်းကအဟောင်းတွေပေါ့။ချစ်သူဟောင်းတွေနဲ့ပြန်လေစုံစည်းရတာမျိုးတွေလည်းကျွမ်းဝတ်တဲ့။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အေးချမ်းနေပါမယ်။တာယာနေပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ view site ပါအဓိကတော့အကြာသာပြီးသားသမီးချင်းမိတ်ဆွေတွေကလေခါနာတာခါကြိုက်တာနောက်ပြီးတော့အဲ့လိုအယူကြီးပေါင်းနဲ့ပတ်သက်တဲ့ကိစ္စရလေးတွေ view site စီချင်တယ်နော်ဖြစ်ပါရဆိုလို့ချင်းအမြဲတမ်းကြိုက်ခဲနာကျင်တာမျိုးလေးကြောင့်ရတတ်တယ်အေးချမ်းမှုငြိမ်းချမ်းမှုတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်ကိုကိုနှိုက်ကလည်းအရာရာကိုလွှတ်ချတတ်တဲ့အကြာသာပြီးသားသမီးချင်းမိတ်ဆွေဆိုရင်အမြဲအေးချမ်းနေတာမျိုးလေးလည်းကြောင့်ရတတ်တယ်နော်ကံနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရှင်လန်းလာမယ်ချီထိုးကန်ဆန်းမယ်ဆိုရင်တော့ငါးတလုံးချီထိုးကန်ဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့မေတော်မတကိတ်တို့ဝေးထုတ်တယ်နဲ့လက်လာပါရင်ပွင့်လန်းလာမယ်ရှင်လန်းလာမယ်ကိုလည်းတွေ့ရတယ်ရအောင်လို့လိုက်ပြောကြည့်လိုက်တဲ့အခါမှာဂျာနာမီတောင်းသမီးချစ်မိတ်ဆွေတွေကမိမိတွေမဟုတ်ပဲနဲ့ကိုကျိုးကတော့မှမကြည့်ပဲနဲ့အများအတက်ကိုအမြဲတမ်းငဲ့ညာနေတာပြီးဆက်ချင်တာနောက်တစ်ခုကကျတော့ကုညီချင်းတဲ့စိတ်တွေအဲ့လိုရှိနေပြီဆိုတာနဲ့အရာရာကိုကိုကဟိုသူ့အတွက်ပူပါတယ်ဟိုသူ့အတွက်ပူပါတယ်ဒီသူ့အတွက်ပူပါတယ်အဲ့လိုအရာရာလိုက်ပြီးတော့မှပူပန်ပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့ဗအေးချမ်းသေးပြီလို့တွေ့ရတယ်နော်ဒါကြောင့်ဂျာနာမီတောင်းသမီးချစ်မိတ်ဆွေများအတွက်ရေရာကောင်းလေးပေးချင်ပါတယ်ဂျာနာမီတောင်းသမီးချစ်မိတ်ဆွေများအေးဖျားမှာတည်တည်တော်၎င်းနောက်တစ်ခုကကျတော့ချီးဖြူတော်၎င်းနှမျိုးလေးကမိမိအစဉ်ပြေတဲ့အရာလေးကိုလှူဒါန်းပေးပါကြည့်ပြလို့ပဲဆိုရင်လည်းအတူတူပါပဲတပတ်တာကာလတစ်ခုမှာဘယ်လေးတကူဈေးသွားနေတယ်တန်းနဲ့တတိလိုအပ်တယ်ဆိုရင်လည်းပဲတတိလေးကိုလှူဒါန်းပေးလိုက်ပါမိမိအနေနဲ့ကိုခက်ခဲနေတဲ့ခက်ခဲပန်သမားတပတ်တာလုံးမှာအစဉ်ပြေသွားပြီအောင်မြင်သွားပြီဆိုတဲ့နမိတ်ကောင်းလေးကိုရရှိစီမှာပဲဖြစ်ပါတယ်ရှင်တောက်ကြတာမိများအတွက်ဇာမလေးခံစေတဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာစာတရဟောပြောပေးမှာပဲဖြစ်ပါတယ်တော့ကြာသားသမီးချင်းမိတ်ဆွေတွေအလုပ်နဲ့ပတ်သက်ပြီးတော့အင်တာကန်ပွင့်နေပြီနော်လုပ်တဲ့အရာမှန်သမျှလည်းလမ်းတည့်သွားပြီအဆင်ပြေသွားပြီရည်ရွယ်လိုက်တဲ့အခါမှာလည်းပဲရည်ရွယ်ချက်တွေပြီးပြောင်းသွားပြီလို့လည်းတွေ့ရတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ကိုမျောပန်းထားတဲ့ဥစ္စာပစ္စည်းလေးဟာဒီတစ်ပတ်မှာလုံးဝမဝင်လာသေးဘူးနော်။အဲ့တော့မိမိအနေနဲ့ကိုမျောလေးထားတဲ့တန်ဖိုးကြီးရဲ့ပစ္စည်းအရာရာမှန်သမျှပေါ့နော်။ကိုအရင်မျောနေတဲ့ဥစ္စာလေးကိုခဏရက်ထားလိုက်ပါ။မိမိအနေနဲ့စိတ်ချမ်းသာပါလိမ့်မယ်။မိတ်ဆွေကန်လုံးဝမကောင်းပါဘူးရှင်။ဘာလို့လဲဆိုတော့တော့ကြာသားသမီးချင်းမိတ်ဆွေတွေဟာမိတ်ဆွေနဲ့ပတ်သက်ပြီးဆိုရင်ရင်ပကြီးနဲ့အမြဲတမ်းခံစားတတ်တယ်။ဒါပေမဲ့မိမိကိုမိတ်ဆွေအပေါင်းအသင်းတွေအကြတော့ကို့အပေါ်မှာအပေါ်ရံလေးတွေဆက်ဆံသွားတာမျိုးလေးကြောင့်ရတတ်တယ်။ဒါကြောင့်မို့လို့အရာရာကိုရင်ပနဲ့မဆက်ဆံပါနဲ့။စိတ်ပေါင်းကိုယ်ခွာလေးနေပါ။ကို့ဘက်ကလိုအပ်ရင်လည်းပဲသူ့ကိုအကူအညီပေးလို့ရတယ်။ကို့ဘက်ကလိုအပ်ပြီဆိုရင်လည်းပဲသူ့စီကနေပြီးတော့အကူအညီလေးယူလို့ရတယ်။တိုးတော်လည်းအရင်မပြောလဲထားနဲ့။ကိုကတရားမှုပြောနေထားတယ်ဆိုရင်သူ့စီကတစ်စိမ်မှုပဲရတတ်တယ်။အဲ့တော့ငါကတော့သူ့ပေါ်မှာကောင်းလိုက်တာ။ဒါပေမဲ့ငါပေါ်ကျတော့သူကမကောင်းဘူးဆိုတာလေးပဲနေဖေချလိုက်ပါ။ကို့ရဲ့တပတ်ကံကိုကဒီလိုလေးတွေ့ရတာနော်။ပြီးတော့အိမ်နဲ့အမြဲတမ်းစကားတွေများနေရတာအိမ်နဲ့ဆန့်ကျင်ဘက်တွေဖြစ်နေရတာအဲ့တော့တောက်ကြသားသမီးချင်းမိတ်ဆွေတွေအနေနဲ့ခါကြတော့အိမ်နဲ့အတိုက်ခံဘယ်လိုမှမလုပ်ပါနဲ့ဘာဖြစ်လို့လဲဆိုတော့ကြီးကဲတဲ့သူဆိုရင်တော့တိတ်ပြေတနာမရှိဘောနော်ငယ်ရွယ်တဲ့သူဆိုရင်တော့ခင်မွန်းကြီးစေပါတယ်ပြင်းပါတတ်ပါတယ်အဲ့တော့ခင်မွန်းကြီးစေပါပြင်းပါတယ်လို့ဖြစ်ရင်ကိုလုံးဝမဲ့အလုပ်ကလေးတွေမှာနှောင့်နှေးတတ်တယ်အစင်းတော့ကြီးအောင်မြင်ပေသို့တော့နှောင့်နှေးနေတယ်ကြန့်ကြာသွားတယ်ဒါမျိုးလေးကြုံရတတ်တယ်နော်ကျေးဇူးတင်ကြည်ညိုကောင်တော်မတွေရဲ့အကူအညီကောင်းလေးတွေရဖို့ရှိပါတယ်။နောက်တစ်ခုကကြတော့ခရီးကံလေးအရင်ကောင်းနေ။အဲ့တော့ခရီးတိုးပဲဖြစ်ဖြစ်ခရီးရှည်ပဲဖြစ်ဖြစ်တောက်ကြာသားသမီးချင်းမိတ်ဆွေတွေအင်မတန်မှခရီးကောင်းနေပါတယ်။မိမိသွားချင်တဲ့လိုရာခရီးကိုသွားနိုင်ပါပြီနော်။အရှင်ပြပါလိမ့်မယ်။ရန်အနေနဲ့လုံးဝလုံးဝမရှိပါဘူးရှင်။အခြေအနေနဲ့ပတ်သက်ရင်တော့အချစ်သူကြီးစားနဲ့ခဏခဏစိတ်ဆူထွားစိတ်ကောက်တာမျိုးလေးကြောင့်ရတတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်အလုပ်တွေအများရှုပ်နေလို့ဇနီးမောင်နဲ့အေးချမ်းနဲ့အခြေအနေကိုလုံးဝမပေးနိုင်ဘူးဖြစ်နေတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးဆိုရင်တော့ဆိုရည်ကြဘာတစ်ခုမှမတွေ့ရဘူး။အဲ့တော့အရင်အရင်တုန်းကကျမကြီးနဲ့ပတ်သက်ပြီးတော့ဝေဒနာကိုအသေးအံခံစားနေရတဲ့သူတွေရှိနေဆိုရင်20ရင်းနေရနေ26ရက်တော့တဲ့မှာအနာနယ်ဆေးတွေ့ကောင်းပါလိမ့်မယ်။ဆေးကုသမှုအောင်မြင်သွားပါလိမ့်မယ်။အေးချမ်းချင်းညီချမ်းချင်းတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။ဘာသာရေးနဲ့ပတ်သက်တဲ့အထူးတန်းတွေလည်းများစွာပြုလုပ်ဆောင်ရပါလိမ့်မယ်။ကံနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းနေပါလိမ့်။ထီထိုးကန်ဆန်းမယ်ဆိုရင်တော့ရှစ်တလုံးအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းစေချင်တယ်။လက်လာပါနဲ့ပတ်သက်ပြီးတော့အင်မတန်မှဝင်လာမယ့်စိတ်တည်တည်ရရှိပိုင်ဆိုင်စေမယ်လို့လည်းတွေ့ရပါတယ်။အောင်နဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တဲ့အခါမှာအကြီးကဲတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်စရာတဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါတယ်။တောက်ကြသားသမီးချင်းမိတ်ဆွေတွေအတွက်ကိုရေရာလေးပေးချင်ပါတယ်။တော
ောက်ချတာတမီချင်းမီစုရီပြုလုပ်ဆောင်ရမယ့်ယရိယာလေးကကြတော့မိမိအနေနဲ့အိမ်အပြားမှာဒိတ်ဖို့အချို့ရီသုံးဖွဲ့ပြားမှာစက္ကန့်ထူတန်းချင်းဖြင့်ကိုခက်ခဲနေတဲ့ခက်ခဲလေးတွေလိုရင်းစားထားတွေဟာပြည့်စုံစီမှာပဲဖြစ်ပါရဲ့ရှင်။စနေသားမီနာတို့ဆရာမလေးခိုင်စင်တဲ့ရဲ့ဟောစင်ကြီးပဲဖြစ်ပါရဲ့ခင်ဗျာ။ပြောပြပါမယ်ဖြစ်ပါရဲ့ရှင်။ချစ်မိတ်ဆွေစနေသားသမီးများအလုပ်နဲ့ပတ်သက်ပြီးတော့အင်တာမပွင့်လန်းလာမယ့်အလုပ်ကံကြီးတွေကောင်းနေမယ်အယောင်ဝင်တဲ့ပတ်သက်ရင်လည်းရောင်းပန်းဝယ်ပန်းတွေပွင့်လန်းလာပါလိမ့်မယ်မိမိစိတ်ချမ်းသာစေတဲ့အကြောင်းတရားမျိုးတွေအလုပ်ကနေပြီးတော့တရေကောင်းနေလေကြတတ်ပါလိမ့်။ဥစ္စာပစ္စည်းတန်ဖိုးကြီးတဲ့ပစ္စည်းတွေထွက်ထားမှမှန်သမျှဒီတစ်ပတ်တာမှာအကုန်လုံးပြန်ဝင်ပါလိမ့်မယ်နောက်တစ်ခါကျတော့မိမိအနေနဲ့အရင်ဆုံးကရစီရန်ရှိတဲ့ငွေကြီးတွေကျင့်ကြနေတယ်ဒီကြောင့်ဒီတစ်ပတ်ထဲမှာရရှိပိုင်ဆိုင်ပါလိမ့်မယ်မိတ်ဆွေနဲ့ပတ်သက်ပြီးဆိုရင်တော့အတိုက်ခိုက်ကလေးတွေစကားလေးတွေရန်များတာမျိုးတွေကျွမ်းတတ်ပါလိမ့်မိမိဘက်ကပဲရှောင်ရှားလိုက်ပါအကြီးကြီးတွေပတ်သက်ပြီးတော့အကူအညီကောင်းလေးတွေရောက်ရှိပါတယ်။အိန္ဒိယထိုင်းကနေပတ်သက်ပြီးတော့လည်းအစီအပြေပါလိမ့်မယ်။တချို့ဆိုရင်အိုးအိမ်နဲ့ပတ်သက်ပြီးတော့ခက်ခဲနေကြလေးရှိရင်အဲ့ဒီခက်ခဲလေးတွေပြင်လဲသွားပေးသူတွေရတယ်နော်။ဆရာသမားကြီးရဲ့အကူအညီကောင်းလေးတွေရောက်ရှိရင်ရွှေဖြိုးသားချင်းစီကလည်းပဲအကူအညီကောင်းလေးတွေရောက်ရှိပါလိမ့်မယ်။ရဲအဒီရဲ့တော့မတွေ့ရပါဘူးရှင်။အခြေအနေနဲ့ပတ်သက်ပြီးတော့အင်တာမအခြေအနေကံကောင်းပါလိမ့်မယ်။ချစ်သူကြီးစားလေးတတိထားမှာတစ်ချက်ရှိပါတယ်။မိမိမှာချစ်သူရှိနေရင်တန်တန်လေးကိုနောက်ထပ်အပြိုင်လေးဝင်လာတာမျိုးလေးနဲ့ကြုံရတဲ့တည်း။ဒါကြောင့်အချိန်လေးမှာအရင်များချင်းစကားများချင်းနဲ့တွေ့ရတယ်နော်။ဒါတွေဟာအရင်မျက်နှာပွင့်လို့လို့ဖြစ်ရတဲ့ကိစ္စရတဲ့တည်း။ဒီကြုံရမှာပါ။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်အိမ်တော်ကြီးအေးချမ်းသာပါလိမ့်မယ်။မိမိအိမ်တော်ဘက်အတွက်လည်းပဲစိတ်ချမ်းသာစရာတည်ငောင်းနေကြတတ်ပါလိမ့်။ကျမကြီးနဲ့ပတ်သက်ရင်စနေသားနေ့ချင်းမိတ်ဆွေများကျမကြီးကိုစိတ်ပါ။အဓိကတော့လေမိမိအနေနဲ့အစာအိမ်မကောင်းတာမျိုးလေးတွေအစာမားတာလေးတွေအဲ့တော့အစာမမားစားတာလေးကိုရှောင်ကျဉ်ပေးနော်။အေးချမ်းချင်းငြိမ်းချမ်းချင်းတွေရရှိပိုင်ဆိုင်စီမှာပဲဖြစ်ပါတယ်။စနေသားသမီးချင်းမိတ်ဆွေတွေဟာမိမိကလည်းသူတို့ဘာတွေအပေါ်မှာဘာလေးပဲဖြစ်ဖြစ်ကောင်းတဲ့အကြောင်းအရာလေးတွေပေးပေးတယ်နားလည်ပေးတယ်။နောက်ပြီးတော့သူတို့ဘာစီကနေပြီးတော့လည်းဘာမျှော်လင့်ချက်မှမရှိဘူး။ကိုယ့်ဘက်ကနေပြီးတော့မှပေးချင်တယ်၊ကဲချင်တယ်၊ကျွေးချင်တယ်။အဲ့တော့ဒီတစ်ပတ်တောင်မှပို့ပြီးတော့တောင်တရားတရားတွေပို့ပြီးထပ်တန်နေမယ်လို့လည်းတွေ့ရပါတယ်ရှင်။ဘိုင်းမော်နီဖုန်းခေါ်လိုက်တာပြောင်း။내일내일때문에겨울어마치어디래어서이때그리야비언니도역시저만진야가왜맘왜자리여러분제마오라이브와리소소와리오폰콜라이다바노비디오콜라메데오폰콜라이다라이야네비요ဟိုလိုင်းလေးကပြတ်ကြသွားပါလေတောက်ပြန်ပါလေနော်ဟိုစနေသားသမီးကိုကျွန်မဟောနေတဲ့တန်လိုင်းပေါ့နော်ဟောနေတာတည်းကလည်းပဲပြီးတော့မှာပါလိုင်းရနေပြီးတော့မှာဖုန်းခေါ်လိုက်တဲ့အခါကျတော့လိုင်းကပြတ်ကြသွားတယ်ပေါ့နော်အဲ့တော့ကျွန်မလိုင်းပြနေတဲ့အချိန်လေးမှာဖုန်းခေါ်တာလေးကိုရပ်တန့်ပေးဖို့တောင်းဆိုပါလေနော်စောစောကစနေသားသမီးချင်းမိတ်ဆွေကိုကျွန်မကဒီအေးချမ်းတဲ့နမိတ်ရင်းချမ်းတဲ့နမိတ်ပေါ့နော်အဲ့ဒီအချိန်ကိုကျွန်မဟောထားပြီးတော့ပါပြီအဲ့တော့အခုကျွန်မကြည့်ရမှာကတော့ကံနဲ့ပတ်သက်တာလေးကိုကြည့်ရမှာပဲဖြစ်ပါလေစနေသားသမီးချင်းမိတ်ဆွေတွေဒီတစ်ပတ်တာမှာလေကံနဲ့ပတ်သက်ပြီးတော့ကံအားအတော်နည်းနေပါလေ။ဒါကြောင့်မို့လို့ကံနဲ့ပတ်သက်ပြီးတော့ကံဆန်းတဲ့အခါမှာဂယုလေးစိုက်စီခြင်းနဲ့တော့အရင်ကံရောဘာမှမလုပ်ပါနဲ့။မဖြစ်မနေထီထိုးကံဆန်းခြင်းနဲ့ချင်းမိတ်ဆွေတွေဆိုရင်တော့သုံးတလုံးထီထိုးကံဆန်းလို့ရပါလေ။အောင်းနဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တဲ့အခါမှာစနေသားသမီးချင်းမိတ်ဆွေတွေဟာပူပန်စရာစိုးရိမ်စရာကြောက်ကြစရာလုံးဝမတွေ့ရပါဘူးရှင်။မိမိအနေနဲ့လည်းအေးချမ်းနေပါမယ်။မိမိအနေနဲ့လည်းတာယာနေပါလိမ့်မယ်နော်။စနေသားသမီးချင်းမိတ်ဆွေတွေအတွက်ကိုကျွန်မရည်ရည်လေးပေးချင်ပါလေ။စနေသားသမီးချင်းမိတ်ဆွေတွေပြုလုပ်ဆောင်ရမယ့်ယရိယာကတော့လမ်းစရိတ်ပြက်နေတဲ့သူကိုခရီးစရိတ်ကလေးကိုတက်နိုင်တဲ့လောက်လေးလှူဒန်းခြင်းဖြင့်မိမိခက်ခဲနေတဲ့ခက်ခဲတွေတပတ်တာလုံးအတွက်ကိုပြေလည်သွားမယ်အဆင်ပြေသွားမယ်အောင်မြင်သွားမယ်လို့လည်းတွေ့ရပါတယ်ရှင်။ဟာလုံးမဲမင်္ဂလာပါခင်ဗျာအခုတခါကျွန်တော်တို့ရဲ့မင်းတင်က channel ကနေတင်ဆက်ပေးခဲ့တာကတော့ဆရာမလေးခိုင်ဆွေစင်သိင်းရဲ့တပတ်စာတဲတော်ပေတင်ဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။အော်ဂိုလာ26ရက်နေ့ထိတနင်္ဂနွေစာစနေဆုံးခုနှစ်သတိများအတွက်ဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ဒီဟောစံကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသင်္ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ။ like and share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့ခင်ဗျာ။ကျွန်တော်တို့ရဲ့မင်းသင်္ခါ channel အားဆိုရင်ပေတင်ဟောစံများကိုစင်ဆက်မပြတ်တင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာ။ကိုတင်ဆက်ပေးခဲ့တာကတော့ဆရာမလေးခိုင်စင်သင်းရဲ့ဟောစင်ကြီးပဲဖြစ်ပါတယ်ခင်ဗျာဆရာမလေးခိုင်စင်သင်းဆရာမဖေးရင်မင်းမြန်လိုပါက3963433111ထံသို့ဆက်သွယ်ရေးမေးမြန်းနိုင်ပါတယ်ပိုက်ပါမတစ်စင်လည်းမေးမြန်းနိုင်ပါတယ်ခင်ဗျာဆရာမလေးရဲ့ဖုန်းနံပါတ်ကတော့3963
3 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 3
လုံးပဲကျေးဇူးတင်ပါတယ်ဒီစီယောနေဒီယောနေဒီတော့